obedience လို့ပြောရင်ကျွန်တော်တို့အမြဲတမ်း two party ရှိတယ်ဆိုတာကိုကျွန်တော်လက်ခံရတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုဘာလို့ကျွန်တော်ဘာလို့ရွေးချယ်လဲဆိုတော့ယေရှုခရစ်တော်မွေးဖွားခဲ့တဲ့ဟာကိုပုံဆောင်ထားတာဖြစ်တယ်ဒီနေ့ပြောမယ့်အရာက Jesus ရဲ့ obedience ဖြစ်တဲ့အခါမှာ in Jesus life this is the first obedience what Jesus did for us he came to the world for us so this is the first obedience what Jesus did so I chose this as a background နေနဲ့ကျွန်တော် choose လုပ်လိုက်တယ် okay ဆက်သွားမနော် okay what obedience mean ကျွန်တော်တို့ Old Testament မှာရော New Testament မှာရော obedience က hearing or hearkening to a higher authority ခုနကျွန်တော်ပြောသလိုပဲကိုယ့်ထက်ပိုပြီးတော့ higher ဖြစ်တဲ့ authority ကိုနာခံခြင်းဖြစ်တယ်ဒုတိယတစ်ချက်က another anti word မှာဆိုရင်ဘာပြောရလဲတော့ obey means to trust နော်ယုံကြည်တဲ့အရာပြီးတော့နောက်တစ်ချက်က to obey is to submit to the command of one in authority submit လုပ်တာဝန်ခံလိုက်တာနာခံခြင်းတစ်မျိုးပဲပေါ့နော်ဝန်ခံလိုက်တာဖြစ်တယ်နောက်ဆုံးတစ်ချက်အနေနဲ့ to hear God words and act accordingly ဖခင်ရဲ့စကားတော်အတိုင်းကျွန်တော်တို့လိုက်လျှောက်ခြင်းအသက်ရှင်ခြင်းအဲ့တော့ကျွန်တော်တို့ဒီလေးချက်ကိုကြည့်လိုက်လို့ရှိရင်ကျွန်တော် obedience ရဲ့ဒီ biblically obedience meaning ကကြတော့ဘယ်လိုပြောလို့ရလဲဆိုတော့ to hear trust submit and act according to God's word ဖခင်စကားကိုကြားတယ်ယုံကြည်တယ်ပြီးရင်အနံ့တယ်ဝန်ခံတယ်ပြီးရင်ဖခင်စကားအတိုင်းလိုက်လျှောက်အသက်ရှင်ခြင်းလို့ကျွန်တော်တို့အဓိပ္ပာယ်ဖွင့်ဆိုလို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီဟောပါဘောနော် Holman Illustrated Bible Dictionary ကနေကျွန်တော်သွားပြီးကိုးကားရတဲ့အရာဖြစ်တယ် Okay ကျွန်တော်တို့နှုတ်ကပတ်တော်ထဲမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင် obedience ကိုပြောတဲ့အခါမှာနာခံခြင်းလို့ပြောတဲ့အခါမှာဆန့်ကျင်ဘက်အနေနဲ့နာမခံတဲ့သူကလည်းရှိခဲ့တယ်ကျွန်တော်တို့ဖခင်ကကျွန်တော်တို့ဖန်ဆင်းတဲ့အခါမှာသူ့စကားကိုနာခံလိုက်လျှောက်ပြီးတော့သူနဲ့မိတ္တာဖွဲ့ဖို့သူ့စကားတော်အတိုင်းကျွန်တော်တို့အသက်ရှင်ဖို့ကိုဘုရားသခင်အလိုတော်ရှိတယ်ဒါအတွက်ကြောင့်ကျွန်တော်တို့ဒီနှုတ်ကပတ်တော်မှာကြည့်မယ်ဆိုရင်နာမခံတဲ့သူဆက်စချင်းပထမဆုံးအာဒံအားဖြင့်နာမခံခြင်းဝင်ရောက်တယ်အဲ့နာမခံခြင်းကဘာဖြစ်အပြစ်အနေနဲ့ကျွန်တော်တို့ဝင်ရောက်တာဖြစ်တယ်ပေါ့နော်ကျွန်တော်ဒီဟာလေးကိုပဲเนาะမြန်မာလိုကျွန်တော်ဖတ်မယ်เนาะယောမအခန်းကြီး9ငယ်19အကြောင်းမူကားတယောက်သောသူသည်နားမထောင်သောအဖြစ်လူများတို့သည်အပြစ်ရောက်သည်နီးတူတယောက်သောသူနားထောင်သောအဖြစ်လူများတို့သည်ဖြောင့်မြတ်ရာသို့ရောက်ရ၏တဲ့အဲ့တော့အာဒံရဲ့နားမထောင်ခြင်းအဖြစ်ကျွန်တော်တို့ကအပြစ်ဖြစ်တယ်ဒီနားမထောင်ခြင်းကကျွန်တော်တို့ဘယ်အထိတောင်သွားလဲဆိုတော့ကျွန်တော်တို့အထိဆက်သွားနေတာဖြစ်တယ်အဲ့ disobedience ကကျွန်တော်တို့အထိကိုဆက်ပြီးတော့ဒီလှိုက်စားနေတာဖြစ်တယ်ဆက်ပြီးသွားနေတာဖြစ်တယ်ဆိုတော့ကိုကျွန်တော်တို့မြင်တွေ့ရတယ်အာဒံအားဖြင့်တော့ကောထပ်ပြီးတော့ကျွန်တော်တို့ဒီဣသရေလလူမျိုးတွေရဲ့နာမခံခြင်းအားဖြင့်မြောက်များစွာသောနာမခံခြင်းတွေနော်မြောက်များစွာရှိတယ်နာမခံတဲ့အတွက်ကြောင့်ကျွန်တော်တို့ကအပြစ်သားအနေနဲ့အပြစ်ရောက်ရတယ်ဆိုတော့ကိုကျွန်တော်တို့ဒါနာမခံခြင်းအကျိုးဆက်ပေါ့နော်အကျိုးဆက်ကိုကျွန်တော်တို့သိနိုင်တာဖြစ်တယ်ဒါပေမဲ့ယေရှုခရစ်ကဒီလောကသို့ကြွလာခြင်းကကျွန်တော်တို့ကိုအဲ့ဒီနာခံခြင်းကိုသူကပုံဆောင်ပြီးတော့ပြသဖို့ကျွန်တော်တို့အတွက် example အနေနဲ့သူကကျွန်တော်တို့ကိုအသက်ရှင်ပြသွားတာဖြစ်တယ် Jesus ရဲ့နာခံခြင်းအပြင်ကျွန်တော်တို့ကဖြောင့်မတ်ခြင်း righteous အဲ့ဒါကိုကျွန်တော်တို့ရရှိတာဖြစ်တယ်အဲ့တော့ကျွန်တော်တို့ argue လုပ်စရာအကြောင်းရှိတယ်ကျွန်တော်တို့ပြောစရာအကြောင်းရှိတယ် Jesus ကဘ
because he is a son of God. That's why he can obey God very easy, right? So Jesus ကတနည်းအားဖြင့်ပြောရရင်ကျွန်တော်တို့ son of God ပဲမဟုတ်ဘူးเนาะဖယားသားပဲမဟုတ်ဘူးဖယားပဲမဟုတ်ဘူးသူက okay သူက he is fully God and he is also fully man so ကျွန်တော်တို့ဒီဟာကိုအသေးစိတ်တော့ကျွန်တော်တို့မသွားတော့ဘူးเนาะအသေးစိတ်တော့ကျွန်တော်တို့မသွားတော့ဘူးပထမတစ်ချက်ကကောလောသဲခန်းကြီး1ငယ်16မှာပြောတယ်ဖယားဖြစ်ခြင်းသူက creator of all things အရာအလုံးရဲ့ဖန်ဆင်းရှင်ဖြစ်တယ်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖယားဖြစ်တယ်ဒီကဘာမြေကြီးကိုဖန်ဆင်းတဲ့ဖယားဖြစ်တယ်စัจ java လာမိုးမြေအရာခတ်သိမ်းကိုဖန်ဆင်းတဲ့ဖယားဖြစ်တယ်နောက်တစ်ချက်ကသူက eternal forgiveness of sin ကျွန်တော်တို့ရဲ့အပြစ်ထာဝရအပြစ်လွတ်ပေးပိုင်တဲ့ဖယားလည်းဖြစ်တယ်เนาะအဲ့ဒါကတော့အေဖက်ခန်းကြီး1ငယ်9မှာပြောရတယ်နောက်တစ်ချက်ကတော့သူက power to raise the dead တည်တဲ့သူကိုရှင်ပြန်ထမြောက်ခြင်းခွင့်ပေးပိုင်တဲ့ဖရားဖြစ်တယ် that we can see in Lazarus life, right? So another one is all men would face Christ in judgment ကျွန်တော်တို့တနေ့မှာအဲ့ယေရှုရှေ့မှာကျွန်တော်တို့ယေရှုရဲ့စီရင်ခြင်းကိုကျွန်တော်တို့လူတိုင်းခံရမှာဖြစ်တယ်အဲ့အတွက်ကြောင့်သူက 100% God ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်သူကဖျားပဲဖြစ်တာမဟုတ်ဘူးဖျားဇာတိပဲရှိတာမဟုတ်သူ့စီမှာလူဇာတိလည်းရှိတယ်ဘာကြောင့်လဲဆိုတော့သူကလူဇာတိခံလို့ဖြစ်တယ်အဲ့တော့ he's also fully man သူ့မှာ physical body ရှိတယ်နော် physical body ရှိတယ်သူ့မှာသူဘိုက်စာတတ်တယ်ရေစာတတ်တယ်ပြီး weariness သူကsewing တတ်တယ်ပူပန်တတ်တဲ့သူဖြစ်တယ်ပြီး knowledge သူ့မှာ knowledge ဆိုတဲ့ဒီလူရဲ့ knowledge အတိုင်းပေါ့နော်သူ့မှာ limitation ပေါ့နော် limitation ရှိတယ်ဆိုတဲ့အရာကိုဒါပြောပြလာတာဖြစ်တယ်ဖယားစင်စစ်ဖြစ်တယ်လူသားစင်စစ်လည်းဖြစ်တဲ့အခါမှာလူသားအနေနဲ့သူအသက်ရှင်တဲ့အခါမှာသူ့မှာ limit ရှိတယ် limitation ရှိတယ်အဲ့ဒါကြောင့်မလို့ knowledge ရှိတယ်နောက်ဆုံးသူကသိနိုင်တယ်သိလေအသက်သူအသက်ကိုလည်းသူဒီရုပ်သိမ်းခဲ့တာကိုဒီဟာတွေ့ရတယ်ဗောနော်ရှင်ယောဟန်ခရစ်ယာန်ခန်းကြီး19အငယ်30 35မှာကျွန်တော်တို့တွေ့ရ30နဲ့35မှာတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီ obedience နဲ့ပတ်သက်ပြီးတော့ယေရှုရဲ့အသက်တာမှာကျွန်တော်တို့လေ့လာမယ်ဆိုရင်ခုနကကျွန်တော်ပြောခဲ့တယ်ဒီလူစားတီးကိုစပြီးတော့ခံကြတဲ့ကသူကစပြီးတော့နာခံခဲ့တာဖြစ်တယ်သူအဖရဲ့စကားကိုနာခံခဲ့တာဖြစ်တယ်သေဆုံးတဲ့အတိအောင်သူကနာခံခဲ့တဲ့သူဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကျမ်းစာထဲမှာဖျားစကားနားမထောင်တဲ့သူဖျားစကားနားထောင်တဲ့သူ example တွေအများကြီးရှိတယ်ဒါပေမဲ့ the best example ပေါ့နော်ကျွန်တော်တို့ရဲ့ဒီ obedience ကိုပြောမယ်ဆိုလို့ရှိရင်okay နော်ပထမဆုံးချက်က Jesus obey his parents သူကမိဘစကားကိုနာခံခဲ့တဲ့သူဖြစ်တယ်ဒါမိဘနော်မိဘစကားကိုနာခံခဲ့တဲ့သူဖြစ်တယ်ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်တို့အတူတူကဖတ်အောင်နော်ဒီမှာလဲကျွန်တော်အင်္ဂလိပ်လိုထိုးထားပေးတယ်ပေါ့နော်လုကာအခန်းကြီး2လုကာအခန်းကြီး2အငယ်51နော်အနေ51မှာပြောတယ်ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ဒီ41ကနေစပြီးဖတ်အောင်နော်မိဘတို့သည်နှစ်တိုင်းအစဉ်ပတ္တကပွဲခံခြင်းရောက်ရင်ယေရုရှလင်မြို့သို့သွားကြ၏ယေရှုသည်12နှစ်ရှိသောအခါပတ္တကပွဲထုံးစံရှိသည့်အတိုင်းယေရုရှလင်မြို့သို့တက်ကြ၏
ပွဲနေ့ရက်လွန်ပြီးမှမိဘတို့သည်ပြန်ကြလျင်သူငယ်ယေရှုသည်ယေရုရှလင်မြို့၌နေရစ်လေ၏ယောသနှင့်မေတော်သည်ထိုအကြောင်းကိုမသိ၍အပေါင်းဖော်စုထဲမှသူငယ်ပါသည်ဟုစိတ်ထင်နှင့်တနေ့ခရီးသွားမိလျင်အဆွေမျိုးအတိအကျွမ်းတို့တွင်ရှာ၍မတွေ့သောအခါယေရုရှလင်မြို့သို့ပြန်၍ရှာကြ၏သူငယ်မူကားဗိမာန်တော်၌ဆရာများအလယ်မှထိုင်၍ထိုသူတို့နှင့်ဆွေးနွေးမေးမြန်းလျက်ရှိသည်ကိုမိဘတို့သည်3ရက်ကြာမှတွေ့ကြ၏သူ၏စကားကိုကြားသောသူအပေါင်းတို့သည်သူ၏ပညာကို၎င်းစကားအဖြစ်ကို၎င်းအံ့ဩကြ၏မိဘတို့သည်သားကိုမြင်လျင်မိန်မောတွေ့ဝေ၍မေတော်ကငါသားအဘယ်ကြောင့်ငါတို့အားဤသို့ပြုသနည်းညှိုးငယ်ကြောင်ကြသောစိတ်နှင့်မိဘတို့သည်မောင်ကိုရှာကြပြီဟုဆိုသောယေရှုကမိဘသည်အဘယ်ကြောင့်အကျွန်ုပ်ကိုရှာရပါသနည်းကျွန်ုပ်သည်အဘ၏အိမ်၌နေရသည်ကိုမသိပါသလောဟုပြောဆိုလျင်သူတို့သည်ထိုစကားကိုနားမလည်ကြထို့နောက်ယေရှုသည်မိဘတို့နှင့်အတူသွားသဖြင့်နာဇရက်မြို့သို့ရောက်၍သူတို့စကားကိုနားထောင်လျက်နေလေ၏ထိုအကြောင်းအရာအလုံးစုံတို့ကိုမေတော်သည်နှလုံးထဲ၌မှတ်ကျုံလေ၏ယေရှုသည်လည်းအစဉ်တိုင်းကြီး၍ပညာတိုးပွားလျက်ဖျားသခင်ရှေ့လီတို့ရှေ့မှမျက်နာရတော်မူ၏โอเคသူကတနေ့မှာမိဘတွေကဒီပတ္တခါပွဲအတွက်သူတို့သွားကြတယ်အပြန်မှာယေရှုကနေခဲ့တာဖြစ်တယ်အဲ့ဒါကိုမိဘတွေက3ရက်ကြာမှတရားကိုသိတယ်တရားကိုသိတယ်သူကဒီဖျားရဲ့ဒီဗိမာန်တော်မှာဒီကျမ်းတက်ဆရာတွေနဲ့သူကဆွေးနွေးနှီးနှောဆွေးနွေးနေတယ်သူ့ရဲ့စကားကိုလည်းအင်မတန်မှဒီကျမ်းတက်ဆရာတွေကကြိုက်ကြတယ်ပေါ့နော်အဲ့ဒါကိုအကယ်၍ကိုယ့်ရဲ့မိဘကပြန်လာပြီးကိုယ့်ကိုထားခဲ့ပြီးပြန်လာတယ်ဆိုကျွန်တော်တို့ဘယ်လို respond လုပ်မလဲပေါ့နော် how will we respond your parents love at home and they will go to Myanmar went back to Myanmar and left at home 3 days and then came back and then scold you why are you staying at home what will you respond how will you respond ဘယ်လိုခံစားရမလဲကျွန်တော်တို့3ရက်လောက်နေပြီးတော့မှပြန်ရောက်လာတယ်မိဘတွေကပြီးတော့ဘာဖြစ်လို့ဒါမို့လောက်တာလေမိဘတွေစိတ်ပူရတယ်ဆိုတာမသိဘူးလားအကေမေးစရာရှိတာမိဘတွေကကောသူကြံခဲ့တာ3ရက်ကြာတဲ့အထိအောင်ဘာဖြစ်လို့မသိရတာလဲဒါမျိုးမေးစရာရှိရတယ်နော်ဥပမာကျွန်တော်တို့ဆိုရှင်းရှင်းလေးပြောမယ်ဆိုကျွန်တော်ဆိုရင်ဘယ်လို response လုပ်မလဲဆိုကျွန်တော်ငိုမယ်12နှစ်အရွယ်တွေနော်12 years old 12နှစ်အရွယ်ပဲရှိသေးတဲ့ယေရှုကျွန်တော်ဆိုရင်ငိုမယ်မိဘကိုပြန်ပြီးအပြစ်တင်မယ်နော်ဘာဖြစ်လို့ဒါမျိုးကိုထားခဲ့တာလဲဘာဖြစ်လို့3ရက်ကြာမှတိပြီးတော့ပြန်လာတာလဲဒါမျိုး complain လုပ်မှာပေါ့နော် complain တက်စရာအကြောင်းရှိတယ်ဒါပေမဲ့ယေရှုကအဲ့လိုမပြောဘဲနဲ့ဘာဖြစ်လို့စိတ်ပူရတာလဲသူကအဖအိမ်တော်မှာရှိတယ်ဆိုတာကိုသူကပြောနေတာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့မြင်တွေ့ရတာကသူက fully God fully human ဆိုတဲ့အရာလေးကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်နော်သူကလူစားတိခံတဲ့ဖျားသားတော်ဖြစ်တော်ညာလေနော်ဖျားသားတော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အမှမြင်တွေ့ရတာဖြစ်တယ်အဲ့တော့ကျွန်တော်တို့မိဘတွေကိုကျွန်တော်တို့ဘယ်လိုတုံ့ပြန်လဲဆိုတဲ့အရာကျွန်တော်ပြန်ဆင်ခြင်ကြည့်အောင်နော်မိဘတွေပြောတဲ့ teaching ကိုကျွန်တော်တို့ teaching အကုန်လုံးကိုကျွန်တော်တို့လိုက်နာနိုင်လားเนาะကျွန်တော်တို့မိဘတွေဆိုဆုံးမတဲ့အရာကိုကျွန်တော်တို့အမြဲတမ်းခံယူနိုင်လားဆိုတဲ့အရာကျွန်တော်တို့သုံးသပ်ရအောင်เนาะယေရှုကတော့ဒီမှာဆက်ပြီးတော့ပြောရတယ်เนาะ
ယေရှုသည်တဲ့မိဘတို့နှင့်အတူသွားသဖြင့်နာဇရက်မြို့သို့ရောက်၍သူတို့စကားကိုနားထောင်လျက်နေလေ၏တဲ့ဒီအင်္ဂလိပ်လိုမှာဆိုပို့ပြီးတော့ရှင်းတယ်နော် continue to subject to them ဆက်ပြီးတော့နားထောင်တာကိုဆက်ပြီးတော့ဝန်ခံတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့မိဘကအမှန်တကယ်လို့ဒီအရာကိုကျွန်တော်တို့ဒီအခြေအနေလေးကိုကြည့်မယ်ဆိုရင်မိဘကမှားတယ်လို့ကျွန်တော်တို့သတ်မှတ်လို့ရတယ်နော်ဘာဖြစ်လို့ဒီသားကိုသားမပါလာတာကိုမသိရတာလေနော်အဲ့လိုပြောကြအကြောင်းရှိတယ်အဲ့တော့ဒီလိုမျိုးအခြေအနေရှိနေတော့ကြောင့်လည်းသူ့ရဲ့ response ကအရန်တည်ငြိမ်ပြီးတော့ဖခင်ကသူ့ကိုဒီဖခင်အဖဖခင်နဲ့အိမ်တော်မှာသူရှိနေတယ်ဆိုတဲ့အရာကိုရိုးရိုးလေးသူတုံ့ပြန်သွားပြီးတော့သူနောက်ဆုံးခုနပြောသလိုဒီမှာဒီ continue to be subject to them ဆက်ပြီးတော့ဝန်ခံသွားတယ်ဆက်ပြီးတော့ဒီမိဘတွေရဲ့ပြောစကားကို obey လုပ်တာကိုမြင်တွေ့ရတယ်အဲယေရှုတည်လေတဲ့အစဉ်အတိုင်းကြီး၍ပညာတိုးပေါ်လေဘုရားသခင်ရှေ့လူတွေရှေ့မှာမျက်နှာရတယ်တဲ့တနည်းအားဖြင့်မိဘစကားနားထောင်တယ်ဘုရားပေးထားတဲ့သူ့ရဲ့မိဘစကားကိုနားထောင်ခြင်းအပြင်သူ့ရဲ့အသက်တာကကြီးထွားလာတယ်ပို့ပြီးတော့ဉာဏ်ပညာတိုးပွားလာတယ်ပြီးတော့ဘုရားရှေ့လူရှေ့မျက်နှာရတာကိုကျွန်တော်တို့မြင်တွေ့ရတယ်ဒါပထမတစ်ချက် Jesus obey his parents เนาะအဲ့တော့ကျွန်တော်တို့အသက်တာမှာလည်းကိုကိုပေးထားတဲ့မိဘပြောတဲ့စကားကိုနားထောင်ဖို့ကိုကိုဖျားပေးထားတဲ့ဒီအသင့်တော်ဆုံးသောအကောင်းဆုံးသောမိဘရဲ့ပြောတဲ့စကားကိုနားထောင်ဖို့တကယ်ပဲအရေးကြီးတယ်ဆိုတော့ပထမတစ်ချက်အနေနဲ့ကျွန်တော်တို့တွေ့ရတယ်เนาะကဲဒုတိယတစ်ချက်ကျွန်တော်သွားမယ် Jesus obey the law do not presume that I came to abolish the law or the prophets I did not come to abolish but to fulfill သူကဒီ law ကိုဖျက်ဆီးဖို့လာခဲ့တာမဟုတ်ဘူးဖျားပေးတဲ့ပညတ်တော်အကုန်လုံးကို fulfill ပြည့်စုံဖို့အတွက်သူလာခဲ့တာဖြစ်တယ်เนาะကျွန်တော်တို့ဒီမှာဆိုကျွန်တော်တို့သူ့ရဲ့ life မှာဆိုကျွန်တော်တို့မြင်တွေ့ရမယ်เนาะကျမ်းတက်ပုံကိုယ်တွေနဲ့သူ argue လုပ်တဲ့အရာတွေရှိတယ်ပြီးရင်ဒီ Pharisee တွေနဲ့သူ argue လုပ်တဲ့အရာတွေရှိတယ်သူ့ကိုဒီလိုမျိုးဒီဘာသာတစ်ခုတီထောင်ဖို့လာတယ်တို့ထင်တဲ့အထိတောင်ဆွတ်ဆွဲတဲ့သူတွေရှိခဲ့တယ်ဗောနော်အခုကာလမှာလည်းတချို့တွေအဲ့လိုထင်နေကြတော့မယ်နော်ဂျူးလူမျိုးတွေကအဲ့လိုထင်နေကြတော့မယ်ဒါပေမဲ့သူကဒီဖျားဂျူးလူမျိုးတွေကိုပေးထားတဲ့ပိညတ်တော်တွေဒီlaw တွေကို abolish ဒီဖျက်ဆီးဖို့လာတာမဟုတ်ဘူးပယ်ဖြတ်ဖို့လာတာမဟုတ်ဘူးသူကပြည့်စုံဖို့အရာအလုံးကိုလိုက်လျှောက်ပြီးတော့ပြည့်စုံဖို့လာခဲ့တယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ကဲကျွန်တော်တို့အသက်တာမှာကျွန်တော်တို့ဆင်ခြင်ကြည့်အောင်နော်ယေရှုခရစ်တော်ပဲနဲ့ဖျားစင်စစ်ပင်ရင်ဒီ law တွေကိုနော်သူလိုက်လျှောက်ပြီးအသက်ရှင်ခဲ့တယ်ဆိုရင်ကျွန်တော်တို့အသက်တာမှာလည်းဒီ law တွေကိုကျွန်တော်လိုက်လျှောက်ဖို့တကယ်ပဲအရေးကြီးတယ်ဥပမာဆိုကျွန်တော်တို့ဒီဖျားပညတ်တော်တွေမပြောသေးဘူးเนาะဒီစင်ကာပူ law အနေနဲ့ဆိုရင်လည်းကျွန်တော်တို့ဖျားသခင်ကိုချီးမွမ်းမှုဖြစ်တယ်เนาะကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်တို့ကြီးထွားလာရတယ်ကျွန်တော်ဒီနိုင်ငံမှာကျွန်တော်တို့အသက်ရှင်ရတယ်เนาะဒီနိုင်ငံမှာကျွန်တော်တို့ဒီနေထိုင်ရတယ်ဆိုတာဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းမှုဖြစ်တယ်เนาะတကယ်ပဲ law မကောင်းဘူးဒီ government မကောင်းတဲ့နိုင်ငံတွေမြောက်များစွာရှိတဲ့ကြားတဲ့က government ကောင်းတယ် law ကြစ်လစ်ရှိတယ်နိုင်ငံမှာကျွန်တော်တို့နေရတာဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့ဒီ law ကိုကျွန်တော်တို့လိုက်နာဖို့ဖြစ်တယ်เนาะအဲ့ဒါဒုတိယအချက်အနေနဲ့ကျွန်တော်တို့တွေ့ရတယ်ကြိုတတိယအချက်အနေနဲ့ကတော့ Jesus chose to obey his father in the midst of suffering သူရဲ့ဒီဂေသရှေမမှာပေါ့နော်သူဒီအတိမခံခင်မှာပေါ့နော်အတိမခံခင်ဂေသရှေမကိုသွားတဲ့အရာမှာလဲအဲ့ဒီမှာကျွန်တော်တို့တွေ့ရတယ်သူဒီဖျားသူ
သူ့ရဲ့အဖဖယားကိုသူ obey လုပ်တဲ့အရာကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ကျွန်တော်တို့အဲ့ဒါကိုတစ်ချက်ကြည့်ရအောင်နော်မဿဲခန်းကြီး26 36ကနေ44ပေါ့နော်โอเคကျွန်တော်တို့အတူတကွဖတ်အောင်เนาะဒီမှာအင်္ဂလိပ်လိုထိုးထားတယ်ဆိုတဲ့အခါမှာအင်္ဂလိပ်လိုလည်းဖတ်လို့ရတယ်ပေါ့နော်ထို့အခါယေရှုသည်သူတို့နှင့်အတူဂေသရှိမန်အရက်သို့ရောက်တော်မူလျင်ငါသည်ဟိုအရက်သို့သွား၍ဆုတောင်းစဉ်တွင်ဤအရက်၌ထိုင်နေကြလောဟုတပည့်တော်တို့အားမိန့်တော်မူပြီးမှပေတရုနှင့်ဇေဗေဒဲ၏သားနှစ်ယောက်တို့ကိုခေါ်သွား၍နှလုံးမသာစိတ်ပူပန်ခြင်းသို့ရောက်တော်မူ၏ထိုအခါယေရှုကငါသည်သေလောက်အောင်စိတ်နှလုံးအလွန်ညှိုးငယ်ခြင်းရှိ၏အဲ့မှာသူသေရတော့မယ်ဆိုတဲ့အခါမှာစိတ်နှလုံးညှိုးငယ်ခြင်းရှိတယ်လို့တချို့ဒီ commentary တွေကလည်းရေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဖတ်ရတဲ့ commentary မှာကျတော့သူကဖယားနဲ့အဆက်အသွယ်ပြတ်သွားမှာကိုဖယားနဲ့အဆက်အသွယ်ပြတ်ပြီးတော့အဲ့အပြစ်ကြောင့်ဝေးကွာသွားမှာကိုသူကစိုးရိမ်တာဖြစ်တယ်ဆိုတဲ့အရာ commentary တခုကရေးတယ်ကျွန်တော်ကတော့အဲ့ဒါလေးကိုကျွန်တော်လက်ခံတယ်ပေါ့ကောယုံကြည်တယ်ပေါ့နှလုံးသားစိတ်ပူပန်ခြင်းရောက်တော့ပြီထိုအခါယေရှုသည်တဲ့ငါသည်သေလောက်အောင်စိတ်နှလုံးအလိုညှိုးငယ်ခြင်းရှိ၏ဤရက်၌ငါနှင့်အတူစောင့်ရနေကြလောတပည့်တော်၃ယောက်တို့အားမိန့်တော်မူ၏ထိုမှအနှဲငယ်လွန်ပြန်လျင်ပြက်ဝတ်၍အကျွန်ုပ်ပါဤခွက်သည်အကျွန်ုပ်ကိုလွန်သွားနိုင်လျင်လွန်သွားပါစေသောသို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေဟုဆုတောင်းလေ၏တဲ့ယေရှုဒါပထမဆုတောင်းချက်ဖြစ်တယ်ကျွန်တော်ဒီမှာသူရေးရတယ် My Father if it is possible let this cup pass from me yet not as I will but as you will နော်သူဒီယာကိုပထမတစ်ချိန်သူဆုတောင်းခဲ့တာဖြစ်တယ်ဒီအမှုအရာကနေလွန်သွားနိုင်ဘုရားသခင်ရဲ့လွန်ခွင့်ပေးပါဆိုတဲ့ဆုတောင်းချက်ကိုသူစိတ်နှလုံးညှိုးငယ်စွာနဲ့သူ့အဖဖယားသူ့ရဲ့အဖထံမှာသူဆုတောင်းခဲ့တာကိုကျွန်တော်တို့တွေ့ရတယ်နော်ဆက်ပြီးတော့ကျွန်တော်တို့အခန်းငယ်40ကျွန်တော်ဆက်ကြည့်မယ်နော်တပည့်တော်တို့ရှိရသောပြန်၍သူတို့သည်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူလျင်သင်တို့သည်တနာ ਈ ခန့်မြငါနှင့်အတူစောင့်ရနေခြင်းကဤသို့မစွမ်းနိုင်သလောစုံစမ်းနှောက်ယှက်ခြင်းနှင့်ကင်းလွတ်မည်အကြောင်းဆုတောင်းနဲ့စောင့်နေကြလောစိတ်ဝိညာဉ်အားစေတနာရှိ냐တော့လေကိုမူကားအားနေသည်ဟုပေတရုအားမိန့်တော်မူပြီးပါတဖန်သွား၍အကျွန်ုပ်အဘဤခွက်ကိုအကျွန်ုပ်မတောက်ဘဲလွန်၍မသွားရလျင်ကိုတော်လိုရှိသည့်တိုင်ဖြစ်ပါစေသောဟုဆုတောင်းပြန်၏အဲ့တော့ကျွန်တော်ဒုတိယတစ်ကြိမ်ဒီဆုတောင်းချက်လေးကိုပဲသူဆုတောင်းတာတွေ့ရကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ we can feel it right သူအယမ်းခံစားနေရတယ်ဆိုတာသူ suffer လုပ်နေရတယ်ဆိုတာကိုကျွန်တော်တို့အဲ့ဒီမှာမြင်တွေ့နေရတယ်ဒုတိယအကြိမ်လည်းဒီဆုတောင်းချက်အတိုင်းသူ့ရဲ့အဖကိုသူဆုတောင်းခဲ့တာကိုမြင်တွေ့ရတယ်ကျွန်တော်ဆက်ပြီးတော့ဆက်ဖတ်ရအောင်နော်43ကနေစမယ်နော်ထို့နောက်တပည့်တော်တို့ရှိရာသို့လာ၍သူတို့သည်မျက်စိလေးလံသဖြင့်တဖန်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူလျင်သူတို့ကိုထားခဲ့၍တဖန်သွားပြီးလျင်ရှေ့မွတ်ဆိုသည်နီးတူ3ချိန်မြောက်အောင်ဆုတောင်းတော်မူ၏တဲ့တတိယအချိန်3ချိန်တိုင်အောင်သူဒီဆုတောင်းကိုပဲသူတောင်းခဲ့တာဖြစ်တယ်ဒီခွက်ကလွန်သွားနိုင်ရင်လွန်သွားပါစေဒါပေမဲ့ဘုရားသခင်အလိုတော်တိုင်းဖြစ်ပါစေဆိုတဲ့အရာကိုသူဆုတောင်းခဲ့တာဖြစ်တယ်ဘုရားသခင်အလိုတော်ကိုသူ့ရဲ့အဖရဲ့အလိုတော်ကိုကောင်းကင်အဖရဲ့အလိုတော်ကိုသူဝန်ခံခဲ့တာဖြစ်တယ်ဆိုတော့ကိုသူ့ရဲ့အသက်တာမှာမြင်တွေ့ရတယ်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဆင်ခြင်ညာရှိတယ်ပေါ့နော်ကျွန်တော်တို့အသက်တာမှာလည်းကျွန်တော်တို့ဒီအခက်ခဲတွေကြုံလာတယ်ပြဿနာတွေကြုံလာတယ်ဒီဘုရားသခင်ကိုအပြစ်တင်ခြင်းနဲ့စိတ်တောင်ဖြစ်လာတယ်ပေါ့နော်ဘုရားသခင်ကိုတန်တရားရှိလာတယ်ဘုရားရှိရလားဆိုတဲ့အခြေအနေမျိုးကျွန်တော်တို့ဖြစ်လာတဲ့အခြေအနေမျိုးကျွန်တော်ဖြစ်နိုင်တယ်လေနော်အဲ့ခါကျရင်ကျွန်တော်တို့ယေရှုဘုရားလိုပဲကျွန်တော်တို့ဆုတောင်းနော်ဘုရားသခင်အလိုကိုအသက်တာမှာပြည့်စုံဖို့ဒီအခြေအနေကနေကြော်ရင်တော့ကြော်ခွင့်ပေးပါဒါပေမဲ့ဘုရားသခင်ရဲ့အလိုကိုဝန်ခံနိုင်ဖို့ကျွန်တော်တို့
ဒီယေရှုလိုပဲကျွန်တော်အသက်တာကိုကျွန်တော်ပြင်ဆင်မှုဖြစ်တယ်လို့နော်အဲ့ဒါကကျွန်တော်တို့ဒီဟာတတိယအချက်ပေါ့နော်ကျွန်တော်နောက်တစ်ချက်အနေနဲ့โอเคနောက်ဆုံးချက်ကတော့ तू က Jesus completely fulfilled his father ways ပေါ့နော်ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲthen he said behold I have come to do your will he takes away the first in order to establish the second ဒါကဘာကိုပြောနေလဲဆိုတော့ပထမကျွန်တော်တို့ပြည့်ညတ်တော်ကိုပယ်လိုက်ပြီးတော့ယေရှုခရစ်နော်သူ့အားဖြင့်ဒီဖခင်အလိုတော်ပြည့်စုံဖို့သူကြွလာတယ်ဆိုတာကိုဒါဓမ္မကျွန်တော်မြင်တွေ့ရတယ်နော်John chapter 15 verse 10မှာဆိုရင် if you keep my commandments you will remain in my love just as I have kept my father's commandments and remain in his love so သူကဖခင်ရဲ့ဒီ commandment ဖခင်ရဲ့ပြောတဲ့စကားဖခင်ရဲ့ law ဖခင်ရဲ့ဒီပြောတဲ့အရာမှန်သမျှကို तू လိုက်လျှောက်ခဲ့တယ်လို့တဲ့ကျွန်တော်တို့ကိုလည်းလိုက်လျှောက်စီခြင်းနဲ့ဖခင်ဖြစ်တယ်ကျွန်တော်အသက်တာမှာလည်းဒီ commandment တွေကိုဖခင်ကကျွန်တော်တို့ကိုလိုက်လျှောက်စီခြင်းနဲ့ဆိုတာကိုယေရှုကပြောခဲ့တာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့အသက်တာမှာခုနကကျွန်တော်ပြန်ခြုံငုံပြီးပြောရမယ်ဆို Jesus ကဖခင်ဖြစ်လင့်ကစားသူကဒီမိဘရဲ့တုံတင်မှုကိုလိုက်နာခဲ့တယ်မိဘရဲ့အုပ်ထိန်မှုအောက်မှာသူ obedient ဖြစ်ပြီးတော့သူအသက်ရှင်ခဲ့တာကိုမြင်တွေ့ရတော့ဒုတိယတစ်ချက်အနေနဲ့သူက law ကိုလည်း obey လုပ်ခဲ့တာကိုမြင်တွေ့ရတယ်နော် law ဒီပညတ်တော်တွေအကုန်လုံးကိုသူလိုက်လျှောက်ခဲ့တာဖြစ်တယ်တတိယအချက်အနေနဲ့သူကဒီဖခင်ရဲ့အလိုတော်ကိုလိုက်လျှောက်ခဲ့တာကိုကျွန်တော်မြင်တွေ့ရတယ်ပြီးတော့သူကcompletely fulfill his father ways တော့ဒီဘုရားရဲ့အလိုတော်ကိုအပြည့်အဝလိုက်လျှောက်ခဲ့တာကိုကျွန်တော်မြင်တွေ့ရခုနကျွန်တော်အစမှာကျွန်တော်ပြောသားသလိုပဲ obey လုပ်တဲ့သူမရှိဘူးလားဆိုတော့ရှိတယ်ဒါပေမဲ့မပြည့်စုံဘူးဒါပေမဲ့သူကယေရှုကတော့အပြည့်အဝလိုက်လျှောက်အသက်ရှင်ခဲ့တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့ why obedience is important in our Christian life တဲ့ဘာလို့ obedience ကကျွန်တော်တို့အသက်တာမှာအရေးကြီးတယ်ဆိုတော့ obedience က if you obey God will bless you and give you a reward နော်အဲ့ဒါကိုကျွန်တော်မြင်တွေ့ရဖြစ်တယ်ဒီမှာဆိုလဲဒါကကျွန်တော်တို့ဒီအာဗြဟံကိုသူပြောခဲ့တဲ့စကားဖြစ်တယ်ပေါ့နော်အာဗြဟံအဖြစ်တနိုင်ငံလုံးကောင်းကြီးဖြစ်ဖို့ဖြစ်တယ်အာဗြဟံရဲ့နာခံခြင်းအာဗြဟံရဲ့ဒီ obey လုပ်ခြင်းအဖြစ်တနိုင်ငံလုံးကောင်းကြီးဖြစ်ဖို့ဒါကဖြစ်တယ်ဆိုတဲ့အရာကိုပထမတစ်ချက်အနေနဲ့ဒါobey လုပ်တဲ့အရာဖြစ်တယ်เนาะဒုတိယတစ်ချက်ကတော့ obedience to God proves our love เนาะအဲ့လေးကိုကျွန်တော်ကြည့်အောင် First John chapter 2 verse 4 to 5ထိုသခင်ကိုငါသိ၏ဟုပညတ်တော်တို့ကိုမဆောင်ဘဲလျက်ဆိုတော်သူသည်မုသာကိုသုံးတော်သူဖြစ်၍ထိုသူ၌သစ္စာမရှိထိုသခင်၏စကားတော်ကိုနားထောင်တော်သူမည်သည်ကဖျားသခင်ကိုချစ်ချင်းမေတ္တာနှင့်အမှန်ပြည့်စုံ၏ငါတို့သည်ထိုသခင်၌ရှိကြောင်းကိုထိုတို့အားဖြင့်သိရကြ၏တဲ့ကျွန်တော်တို့ဖျားရဲ့နှုတ်ကပတ်တော်ကိုနားထောင်တယ်ဖျားရဲ့နှုတ်ကပတ်တော်ကိုလိုက်လျှောက်တယ်ဆိုပြီးတော့ကျွန်တော်တို့ဒီပညတ်တော်ကိုမဆောင်မဲကျွန်တော်တို့ပြောနေခြင်းကဒါလိန်နေခြင်းတစ်မျိုးပဲတဲ့ဒီဖျားပေးတဲ့ပညတ်တော်ဖျားပေးတဲ့စကားကိုလိုက်လျှောက်အသက်ရှင်မှသာလေဒါကကျွန်တော်တို့ဖျားကိုချစ်တယ်ဆိုတဲ့အရာကိုရောက်မှာဖြစ်တယ်ဆိုတဲ့အရာကိုမြင်တွေ့ရတာဖြစ်တယ်ဒါကတော့ကျွန်တော်တို့အသက်တာမှာဖျားဒီ obedience ဖြစ်ဖို့ကျွန်တော်တို့ဒီဟိုပါဘောနော် motivation လေးဖြစ်တယ် Okay ကျွန်တော် application ကနောက်ဆုံးအနေနဲ့ so how can you prove your obedience to God ဘယ်လိုသက်သေပြမလဲကျွန်တော်တို့ရဲ့နာခံခြင်းကိုနော်နာခံခြင်းကိုဘယ်လိုသက်သေပြမလဲဒီမှာကျွန်တော်တို့ဟောပေါ့
ကျမ်းညွန့်တော့ကျွန်တော်ရေးဖို့မေးသွားတယ်နော်မဿဲဘယ်လောက်လဲမသိကျွန်တော်မေးသွားပြီနော် and he said to him you shall love the Lord your God with all your heart and with all your soul and with all your mind this is the great and foremost commandment the second is like it you shall love your neighbor as yourself upon these two commandments hang the whole law and the prophets soသူကယေရှုကျွန်တော်တို့ကိုပြောခဲ့တဲ့ဒီဟောပေါ့နော်ပညတ်ကျမ်းတွေရဲ့အချုပ် prophet စကားတွေအားလုံးရဲ့အချုပ်ဒီနှစ်ချက်ပဲဖြစ်တယ်ကျွန်တော်တို့ကိုအကုန်လုံးသူကဒီနှစ်ချက်ထဲနဲ့ကျွန်တော်တို့ကိုချုပ်ပြီးခဲ့တာဖြစ်တယ်ဖခင်သခင်ကိုချစ်ဖို့စိတ်နှလုံးကျွေးမဲ့ချစ်ဖို့ကျွန်တော်တို့ကျွန်တော်တို့ with all your heart with all your soul and with all your mind ကျွန်တော်တို့ဒီအရာခတ်သိမ်းနဲ့ကျွန်တော်တို့ချစ်ဖို့เนาะဒီဟာပထမတစ်ချက်ဖြစ်တယ်ပြီးတော့ love your neighbor as yourself ကျွန်တော်တို့ဒီကိုနဲ့ဆက်ဆိုင်တဲ့သူကိုဘယ်လိုချစ်မလဲเนาะချစ်ဖို့ဘုရားကယေရှုကကျွန်တော်တို့ကိုဒီ command ကိုပေးခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်တို့ application တွေနဲ့ကျွန်တော်တို့ဘုရားကိုဘယ်လိုချစ်တာကိုသက်သေပြမလဲဆိုတဲ့ပထမအချက်မှာကျွန်တော်နေ့တိုင်းဘုရားစကားကိုကြားပြီးတော့เนาะ quiet time ယူဖို့ပထမအချက်နေနေပေါ့နော်ဘုရားစကားကိုကြားဖို့အတွက်ကျမ်းစာဖတ်မှရမယ်လေနော် quiet time ယူရမယ်ယူတဲ့ချက်တွေနဲ့အဲ့ကျမ်းကြားရတဲ့စကားကိုကျွန်တော်တို့ meditate လုပ်ပြီးတော့ကျွန်တော်တို့ယုံကြည်အောင် meditate များလုပ်ပြီးတော့အဲ့ဒါကိုပဲဆင်ခြင်ပြီးတော့ကျွန်တော်ယုံကြည်လိုက်လျှောက်ဖို့အရေးကြီးတယ်နောက်တစ်ချက်ကတော့ကျွန်တော် pray ကျွန်တော် submit လုပ်ရမယ်နော်ဒီကျွန်တော်တို့မလိုက်လျှောက်နိုင်ဘူးဆိုရင်တော့လိုက်လျှောက်နိုင်တဲ့ခွန်အားဖျားစီကတောင်းခံပြီးတော့ submit လုပ်ရမှာဖြစ်တယ်နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ဒီ apply လုပ်ဖို့ကျွန်တော်တို့အသက်တာမှာတကယ်ပဲလိုက်လျှောက်အသက်ရှင်ဖို့ဆိုတာကိုကျွန်တော်တွေ့ရဒါ obedience ရဲ့ကျွန်တော်အချုပ်ပေါ့နော်ခုနကကျွန်တော်တို့ဖို့ပထမဆုံးမှာကျွန်တော်ပြောခဲ့သလိုပဲ obedience ရဲ့ meaning ကဒီဟာလေးပဲဖြစ်တယ်ဖျားစကားကိုကြားတယ်ဖျားစကားကိုယုံကြည်တယ်ဖျားစကားကိုကျွန်တော်တို့submit လုပ်တယ်နောက်ဆုံးမှာဖျားစကားအတိုင်းကျွန်တော်တို့လိုက်လျှောက်အသက်ရှင်တယ်ဒီဟာတွေက obedience ရဲ့ယေရှုအသက်တာမှာမြင်တွေ့ရတဲ့ကျွန်တော်တို့အချုပ်လေးပဲဖြစ်တယ်ဆိုဒုတိယအချက်အနေနဲ့ကျွန်တော်တို့ကိုယ်နဲ့ဆက်ဆိုင်သောသူကိုဘယ်လိုချစ်မလဲဆိုတဲ့အရာမှာဆိုကျွန်တော်တို့ကိုယ်နဲ့ဆက်ဆိုင်သောသူကဘယ်သူလဲပေါ့နော်အရေးကြီးတာပေါ့ကိုယ်နဲ့ဆက်ဆိုင်သောသူလို့ပြောတဲ့အခါမှာ your neighbor who is your neighbor เนาะကျွန်တော်တို့အိမ်ဘေးနားလူလားကျွန်တော်တို့ဒီຢာကကျွန်တော်တို့ဟောပါเนาะneighbor လို့ပြောတဲ့အခါမှာဒီမှာသူသုံးထားတဲ့ neighbor ကကျွန်တော်တို့ ਨੇ ဆက်ဆိုင်တဲ့သူကကျွန်တော်တို့ ਨੇ တွေ့သမျှသူတိုင်းကျွန်တော်တို့ ਨੇ ထိတွေ့ဆက်ဆံတဲ့သူတိုင်းဒီຢာကကျွန်တော်တို့ရဲ့ neighbor တွေဖြစ်တယ်အဲ့တော့ကြောင့်ကျွန်တော်တို့ဒီမေတ္တာကိုကျွန်တော်တို့ဘယ်လိုပြမလဲကျွန်တော်တို့ဝေးလန်းအရင်ဆုံးမကြည့်သေးပါနဲ့เนาะကျွန်တော်တို့ နေ့တိုင်းစုံတွေ့ရတဲ့ကျွန်တော်တို့ရဲ့မိဘ parents တွေကိုဘယ်လို how will you show your love ဘယ်လိုကျွန်တော်တို့ဒီမေတ္တာပြမလဲကျွန်တော်တို့ရဲ့ညီကိုမောင်နှမ brother and sister ဘယ်လိုဒီအရာကိုပြမလဲအခုဒီမှာကျွန်တော်တို့ယုံကြည်သူညီကိုမောင်နှမချင်းဒီကာလမှာကျွန်တော်တို့ဖခင်ရဲ့ချစ်ချင်းမေတ္တာနဲ့ပြည့်ဝတဲ့ကာလမှာကျွန်တော်တို့အချင်းချင်းဘယ်လိုမေတ္တာပြမလဲเนาะကျွန်တော်တို့ရဲ့ဒီ classmate အတန်းပေါ်တွေကိုတော့လောကောင်းเนาะကျွန်တော်တို့ ਨੇ ဆက်ဆိုင်တဲ့သူတွေဘယ်လိုရှိမလဲမြန်မာပြည်မှာရှိတယ်ကျွန်တော်တို့ရဲ့ဆွေမျိုးတွေလားကျွန်တော်တို့ဘယ်လိုမျိုးမေတ္တာပြမလဲဆိုတဲ့အရာကိုကျွန်တော်တို့အသက်ရှင်ဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်အချုပ်အနေနဲ့ကတော့ကျွန်တော်တို့ဒီ obedience ကိုပြောတဲ့အခါမှာဖခင်စကားကိုကျွန်တော်တို့ကြားဖို့အရင်ဆုံးကြားဖို့ရည်ကြီးတယ် quiet time ယူပါဖခင်စကားကြားဖို့ရည်ကြီးတယ်ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ယုံကြည်ဖို့အတွက်ကျွန်တော်တို့အမြဲတမ်း meditate လုပ်ပါယုံကြည်လာနိုင်အောင်ပေါ့နော်မယုံကြည်ရင်တော့မှယုံကြည်ခြင်းကိုဘုရားကမဆနိုင်တယ်ဆိုတဲ့အခါမှာဒီအရာကို meditate လုပ်ဖို့ဒုတိယအချက်အနေနဲ့ရေးကြည့်တယ်အကယ်၍ကျွန်တော်တို့မလုပ်နိုင်ဘူးလားဘုရားပြောတဲ့စကားကိုမလုပ်နိုင်လို့ရှိရင်ကျွန်တော်တို့ submit လုပ်ဖို့ဒုတိယအချက်အနေနဲ့ဆုတောင်းပြီးတော့ဒီအရာကို submit လုပ်ဖို့အရင်ပဲအရေးကြီးတယ်နောက်ဆုံးတစ်ချက်အနေနဲ့ဒီဘုရား
ခွန်အားပေးပြီးဒီဖျားကို submit လုပ်ထားတယ်ဆိုဖျားကခွန်အားပေးမယ်ဖျားကကျွန်တော်တို့ကိုဒီຢာကိုလှုပ်ဆောင်နိုင်တဲ့အစွမ်းသတ္တိပေးမယ်ဆိုရင်ကျွန်တော်တို့ဒီຢာကိုလိုက်လျှောက်အသက်ရှင်ဖို့ကျွန်တော်အသက်တာမှာတကယ်ပဲအရေးကြီးတယ်ဆိုတဲ့ຢာကိုကျွန်တော်ပြောရင်ကျွန်တော်ရဲ့ဒီနှုတ်ဘတော်ဝင်ငါခြင်းကိုအဆုံးသတ်ပါတယ်ရောက်ချင်းစံဖျားရင်ကောင်းချီးပေးပါစေ